အင်ဒိုလိမှာချန်ပီယံအသင်းသားစီးရင်ဝင်ခဲ့တဲ့ဝန်နိုင်ထွန်းမြမလူစဉ်တိုက်စစ်မှုဝင်းနိုင်ထွန်းကစားနေတဲ့အင်ဒိုလီကာတစ်ကလပ်ဘိုင်းနိုအက်ဖ်စီအသင်းဟာရာသီတိမ့်မို့လက်ကျန်လေးပွဲအလိုမှာရဂူလာဆီးရီးချန်ပီယံအဖြစ်သတ်မှတ်ခံခဲ့ရပါတယ်။အသင်း18သင်းပေါင်တဲ့အင်ဒိုလီမှာဘိုင်းနိုအသင်းကရမှတ်80အထိရရှိထားပြီးဒုတိယနေရာကပါစစ်ဘန်တောင်အသင်းကို15မှတ်အထိဖြတ်ထားနိုင်ပါတယ်။ဘိုင်းနိုအသင်းဟာတတိယနေရာကဘာလီယူနိုက်တက်အသင်းကိုလည်း18မှတ်အထိဖြတ်ထားနိုင်ပါတယ်။အင်ဒိုလီရဲ့ပြန်ပွဲကျင်းပမှုပုံစံအရပုံမှန်အမှတ်ပေးပွဲအားလုံးကစားပြီးရင်ထိပ်ဆုံး၄သင်းကချန်ပီယံဆုအတွက်ချန်ပီယံရှစ်ရောင်းအဖြစ်ဆက်လက်ရှင်ပြိုင်ကစားရမှာဖြစ်ပါတယ်ချန်ပီယံရှစ်ရောင်းကိုတော့မေလအတွင်းမှာကျင်းပမှာဖြစ်တယ်လို့သိရပါတယ်